ကျွန်တော်ဒီနေ့တော့ Goal Set Stand ဆိုတဲ့ဒီမှတ်တမ်းတစ်ခုအကြောင်းကိုကျွန်တော်ပြောခြင်းတယ်ဒီကတော့ Goal Set Stand နဲ့ပတ်သက်လို့ရှိရင်မြန်မာမှာ narrative နှစ်မျိုးထွက်တယ်ပေါ့လေပထမတစ်မျိုးကတော့ဒီ Goal Set Stand ဟာရှိတယ်ဂျာမနီနိုင်ငံမှာရှိတဲ့ဟင်းဘက်မြို့မှာရှိတဲ့ဒီ institute တစ်ခုကနေဒါကိုမှတ်တမ်းတင်ထားတယ်နောက်ပိုင်းမှာလည်းနောက်ပိုင်းမှာလည်း document on Burma communism ဆိုပြီးတော့ပြန်လည်ထုတ်ဝေထားတယ်အဲ့ဒီမှာပဲ GoShare ရဲ့မြမောက်ခေတ်မြန်မာပြည်အခြေအနေနဲ့ကျွန်ုပ်တို့ရဲ့လုပ်ငန်းစဉ်များဆိုတဲ့စောင်းပါးကိုအင်္ဂလိပ်မူရင်းနဲ့ရေးသားထားတာကိုတွေ့ရတယ်။မူရင်းအမည်ကတော့ The Goshaw Thesis on the Present Political Situation in Burma and Our Talks ဖြစ်တယ်။နောက်ထပ် narrative တစ်ခုကတော့ Burma Bi Communist Party ကတင်သွင်းတဲ့အယူအဆတစ်မျိုးဖြစ်တယ်။အဲ့ဒါကတော့ GoShare စတန်းဟာလုံးဝမရှိခဲ့ဘူး။ကိုရှက်စတန်စတန်ဟာအုပ်ဆိုးသူအဆက်ဆက်အထူးသဖြင့်ဦးသိန်းဖိန်မြင့်ဦးကျော်ငိမ့်ဦးနုရိုးရဲ့ကလဖန်ထိုးတဲ့တမိုင်းလိန်ညာတစ်ခုဖြစ်တယ်လို့ဆိုလိုချင်ပုံရတယ်အဲ့တော့ဒီယူဆနှစ်ခုလုံးကိုကျွန်တော်တို့စမ်းစစ်ကြည့်အောင်တမိုင်းအချက်လက်တွေတမိုင်းမှတ်တမ်းတွေတို့ပြဆိုတဲ့တို့ရည်ညွှန်းတဲ့တို့ရဲ့အာဘော်ကိုဘလောက်မှန်ကန်ကြောင်းကျွန်တော်တို့သုံးသပ်ကြည့်အောင်အဲ့တော့တောင်းတက်ဖို့ဆိုရင်ကျွန်တော်တို့ကသူတို့အာဘော်တွေကိုပြန်ပြီးတော့လေ့လာရမှာပေါ့အခုကျွန်တော်ကအတန်ဖိုင်လောက်တာဖြစ်တဲ့အတွက်ကြောင့်စာတွေကိုတော့ကျွန်တော်တတိတန်ကြီးဖတ်ပြနေဖို့အဆင်မပြေဘူးစာတွေကိုဖတ်ပြနေဖို့အဆင်မပြေတဲ့အတွက်ကျွန်တော်ကအကိုးကားတွေကိုတော့အတိအကျကြီးကြလေးကျွန်တော်ပြောပြမယ်အဲ့ဒါလေးတွေကိုတော့မှတ်ထားဖို့အကြံပြုချင်တယ်ဗမာပြည်ကွန်မြူနတီပါတီကထုတ်တဲ့1992ခုနှစ်နိုဝင်ဘာလထုတ်ပြည်သူအာဏာကြနဲ့အမှတ်31မှာရဲဘော်ဖိုးတန်ချောင်းကစောင်းပါတစ်ခုရေးတယ်။စောင်းပါနာမည်က Goal Set Stand ဆိုသည့်နှစ်ပတ်သက်ပြီးပြန်လည်ရှင်းလင်းတင်ပြချက်ဆိုတဲ့နာမည်နဲ့ဒီစောင်းပါအောက်မှာတော့ဥက္ကဋ္ဌသခင်ဗာသိန်းတင်ကအထောက်အချက်လက်များနဲ့အမြင်တချို့ကိုကူညီထောက်ပံ့ပေးထားတယ်လို့ဆိုတယ်အဲ့ဒီဆောင်ပါတဲ့မှာဘယ်လိုပြောထားဘယ်လိုပြောထားလဲဆိုတော့ကျွန်တော်အစာဆုံးတော့မပြောတော့ဘူးပေါ့နော်အရှိကြီးဖြစ်မယ်ဒါပေမဲ့လိုတလောက်လေးပဲကျွန်တော်ပြောမယ်ပေါ့ဆိုတော့ဒီတဲမှာဘိုးဖိုးတန်ချောင်းကဘာရေးထားလဲဆိုတော့ဒီ Goal Set Stand ပါဆောင်ပါကတဲ့ဒီပါတီကိုအတိမပေးဘဲနဲ့ပါတီလမ်းစဉ်ကိုစန့်ကျင်ပြီးရေးထားတာဖြစ်တယ်တဲ့အဲ့ဒီအတွက်ကြောင့်ပါတီကသူ့ကိုဝေဖန်တယ်ပေါ့ဝေဖန်ပြီးတော့သူ့ကိုစစ်ဆေးအရေးယူဖို့လုပ်တဲ့အခါရဲဘော်ဗတ်တင်ကကိုရှယ်ပေါ့လေကိုရှယ်ကသူရေးသားတာမဟုတ်ဘူးအိန္ဒိယကွန်မြူနတီပါတီကခေါင်းဆောင်တယောက်ကသူ့နာမည်ကိုယူရေးတာပါလို့ပြန်လဲရှင်းပြတာနဲ့ဒီကိစ္စဟာဒီမှန်နေရက်တန့်သွားခဲ့တယ်လို့ဆိုတယ်တဲ့ Okay အဲ့ဆိုကျွန်တော်တို့ဒီအပိုင်းလေးကိုကျွန်တော်တို့ကြည့်ပြီးပြောရမယ်ဆိုလို့ရှိရင်ကိုရှယ်စာတန်းကရှိခဲ့တယ်ဒါပေမဲ့ဗတ်တင်ရေးတာမဟုတ်ဘူးဘယ်သူရေးတာလဲဆိုတော့အိန္ဒိယကွန်မြူနတီပါတီကခေါင်းဆောင်တယောက်ရေးတာဆိုတဲ့အမြင်ပေါ့လေကျွန်တော်တို့ဘယ်လိုပြောရမလဲhypothesis ပေါ့အဲ့လိုပြောရမှာထင်တယ် hypothesis ပေါ့ဒီလို hypothesis ကိုပေးထားရဲပေါ့ okay အဲ့ဒီစောင်းပါရဲ့အောက်မှာပဲဗာထပ်ပြောလဲဆိုတော့ Goal Set Stand ကတကယ်ရှိခဲ့ရင်1948ခုနှစ်မတ်လမှာတောက်လျှောက်လုပ်နေတဲ့ဗဟုကောမဒီအစည်းအဝေးမှာသူကဘာဖြစ်လို့တပိတ်ဆုံးသဘုံထားအယူဆကိုတင်နေမလဲတဲ့ဒီယူဆက Goal Set Stand ဆိုတာတွေကစိတ်တန်းတဲ့တခြားစီပဲတဲ့ရန်ကုန်က okay အဲ့အဲ့လောက်ကိုပဲကျွန်တော်တို့တစ်ချက်ဖြတ်လိုက်မယ်ထားလိုက်မယ်ဆိုရင်တော့ဘာပြောလဲဆိုတော့အဲ့ဆိုဒီဟာ Goal Set Stand တကယ်ရှိခဲ့ရင်ပေါ့လေ Goal Set Stand ကတကယ်ရှိခဲ့ရင် Goal ကသူကဘာကိုတင်ပြလဲဆိုတော့သူတို့ Politburo Meeting မှာတပိတ်စုံတပုံထားကိုထောက်ခံနေလက်နက်ကင်ဒေါ်လာရေးကြေးလက်အခြေခံမျိုးကိုဝိုင်းကိုစန့်ကျင်တယ်ဒါကသူရေးထားတဲ့သူရဲ့ Hypothesis အဲ့တော့ကျွန်တော်ဒီအပေါ်နဲ့အောက်နဲ့ကိုတစ်ချက်ပြန်ချိန်လိုက်မှာပေါ့နော်ကျွန်တော်ခုနပြောထားတဲ့ကိုကားထားတဲ့အချက်နဲ့ဒါနဲ့ကိုပြန်ချိတ်ချိတ်ဆက်လိုက်လို့ရှိရင် Goal Set Stand ကလက်နက်ကင်ဒေါ်လာကြီးလမ်းစဉ်အဲ့လမ်းစဉ်ကို Goal Set နာမည်ပေးခံပြီးတော့ India Communist Party ကခေါင်းဆောင်တယောက်ကရေးတယ်စာတန်းတော့ရှိတယ် Goal Set ရေးတာမဟုတ်ဘူးသူတို့ဘာကပါအယူဆပြီးတော့ဘာကပါအယူဆပါထပ်ပြောလဲအဲ့ဟာကိုဘလို့တက်တည်ပြလဲဆိုတော့သူတို့ကအဲ့စာတန်းသား Goal Set ရေးတာဆိုရင်တဲ့ Goal Set ကဒီ Politburo Meeting ဒီမှာဘာဖြစ်လို့ခြေလက်အခြေခံမျိုးကိုဝိုင်းကိုစန့်ကျင်ပြီးတော့တပိတ်ဆုံးတပုံထားကိုအားပေးနေမလဲတဲ့ထောက်ခံနေမလဲတဲ့ Okay ကျွန်တော်တို့အဲ့ဟာလေးကိုပဲတစ်ချက်ပြန်ပြီးတော့စမ်းစစ်ကြည့်အောင်ဘယ်လောက်ထိမှန်လဲပေါ့အဲ့ဒါကိုစမ်းစစ်ဖို့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ Goal Set Stand ကိုသွားဖတ်ရမယ်
ကိုရှိုက်စတန်ကိုအင်္ဂလိပ်ဟာနဲ့အပြည့်အစုံကျွန်တော်တင်ထားပြီးတာလည်းရှိတယ်ဒီဟမ်ဘတ်မှာရှိတဲ့ဒီဂျာမနီနိုင်ငံဟင်ဘတ်မြို့မှာရှိတဲ့သုတေသနအဖွဲ့တစ်ခုကလည်းပြန်တင်ပေးထားတာရှိတယ်အဲ့ဒီဟာကိုကျွန်တော်တို့ကသွားဖတ်လို့ရှိရင်ဘာသွားသိရလဲဆိုတော့အဲ့ဒီကနေကျွန်တော်ဟို consumery လို့ဆိုဆိုကျွန်တော်ဆွဲထုတ်လို့ရမယ့်ဟာတစ်ခုကိုကျွန်တော်ဆွဲထုတ်ပြမယ်အဲ့ဒီတဲ့ကစာမျက်နှာ120မှာဂိုရှယ်ကဘာပြောထားလဲဆိုတော့တကယ်တော့120ဆိုတာကဒီ document on Burma communism ဆိုတဲ့ document တစ်ခုလုံးရဲ့စာမျက်နှာ120ပေါ့တကယ်တမ်းကိုရှယ်မှတ်စစ်တမ်းကတော့ဒါအရွယ်20လောက်ပဲရှိတဲ့ဆောင်းပါးပါပဲအဲ့တော့ဒီစာရွက်အရဆိုရင်တော့သူကစာမျက်နှာ120ကိုကျွန်တော်တို့သွားလိမ့်မယ်သွားပြီးလို့ကြည့်လို့ရှိရင်အမှဘာရေးထားလဲဆိုတော့သူကဒီသူ့ analysis ကိုသူရေးထားရပေါ့နော်သူကဘာရေးထားလဲဆိုတော့အဓိကတော့မြန်မာနိုင်ငံရဲ့အခြေအနေကတဲ့ဒီအဲ့ကာလမှာဦးနှုကဒါဖောက်ပြန်ရေးသမားဖြစ်နေပြီတဲ့ပြီးလို့ရှိရင်ဦးနှုရဲ့အစိုးရဖာစာဗလာအစိုးရဟာ imperialist တွေရဲ့ puppet government ဖြစ်တယ်တဲ့အဲဟိုရွှေရင်စည်းဟောပေါ့နော်ပြီးလို့ရွှေရည်စိမ်းတော်လွတ်လပ်ရေးပေါ့လေသူတို့အခေါ်တော့အဲ့လိုခေါ်တယ်ပေါ့ပြီးလို့ရှိရင်ဒါသခင်အောင်ဆန်းပေါ့နော်ဗိုလ်ချုပ်အောင်ဆန်းလုံးကြံခံရတာဟာဒီအနောက်တိုင်းသားတွေရဲ့သွေးထိုးကလဖန်ထိုးမှုကြောင့်ဖြစ်တယ်တဲ့ပြီးတော့ဒီဟာကမြန်မာနိုင်ငံအတွက်အများကြီးနစ်နာတယ်ပေါ့လေ imperialist blow လို့သူကသုံးထားတယ်ပြီးလို့ရှိရင်သူကဘာထပ်ပြောလဲဆိုတော့ဒီဖာစာဗလာအစိုးရဟာတဲ့ဒါအလုသမားလူဒန်းစားနဲ့ဒီခြေလက်နေဟိုတောင်သူလူသမားလူဒန်းစားကိုကိုစားပြုတဲ့အင်အားစုမဟုတ်တော့ဘူးတဲ့အဲ့ဒီအတွက်ကြောင့်ဒီနှစ်ခုကပူးပေါင်းပြီးတော့တိုက်ခိုက်ရမယ်တဲ့ပူးပေါင်းပြီးတော့တော်လှန်ရမယ်တဲ့အဲ့ဘလို့တော်လှန်ရမလဲဆိုတဲ့အချက်ကိုသူကဘလို့ပြောသွားလဲဆိုတော့ United Front from below တဲ့ပြီးလို့ရှိရင်ဒါ altitude towards the masses league တဲ့သူကဟို masses league ဆိုတာမျိုးကိုဖန်တီးရမယ်ပေါ့အဖွဲ့ချုပ်ပေါ့နော် masses အဖွဲ့ချုပ်ဆိုတာမျိုးကိုဖန်တီးရမယ်ပြီးရင်အောက်ခြေရာကြီးအစပြုတဲ့ United Front တပေါင်းစုကိုခွဲစည်းရမယ်သူပြောတဲ့သဘောပြီးလို့ရှိရင် fight for the proletarian leadership ဒီအလုံသမားလူဒန်းစားရဲ့ခေါင်းဆောင်မှုအတွက်ကိုတိုက်ခိုက်ရမယ်တဲ့အဲ့လိုတိုက်ခိုက်တာဘယ်လိုတိုက်ခိုက်မယ်လို့သူကရေးထားလဲဆိုတော့lead mass battles win the masses for the united front national uprising against the imperialism for the people's government for the democratic revolution အမစကလုံးလေးတွေအရန်လှတယ်သူသုံးတော့တာလေးတွေက mass battle လို့သုံးတာလူတို့တပိတ်ကိုဆိုလိုနေရလူတို့တိုက်ပွဲကိုဆိုလိုနေရပြီးရှင်သူ national uprising against the imperialism ဒီ imperialism ကိုနေနိုင်ငံလုံးဆိုင်ရာ uprising လုပ်ရမယ် rising လုပ်ရမယ်အဲ့ဒါဘာအတွက်လဲ democratic revolution အတွက်အဲ့လိုလုပ်ဖို့အတွက်ကိုတော့ဘာလုပ်ဖို့လိုလဲဆိုတော့ build the party on the basis of the draft we prepared ပြီးရင် should be in a thorough discussion inside the party in the process of getting delegates elected to the party congress ဒီကတော့ party ကိုပြန်လဲပြီးတော့ဟိုခိုင်မာအောင်ပို့ပြီးတော့ချစ်လက်အောင်ဖွဲ့စည်းယူရမယ်လို့သူပြောတယ်ပြီးလို့ရှိရင်အဲ့ထက်မှသူတခြားသောဟို suggestion တွေလည်းသူပေးထားတယ်ပါတီကေတာတွေကိုဘယ်လိုသင်ကန်းစာတွေကိုပြရမယ်ဘယ်လိုသင်ကန်းစာတွေကိုသင်ရမယ်တွေသူရေးထားတာတွေရှိတယ်ဆိုတော့ဒီကိုရှယ်စစ်တမ်းတစ်ခုလုံးကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာလက်နက်ကင်ဒေါ်လာရင်းလမ်းစဉ်ဆိုတာတစ်ခုမှမပါဘူးသူကဘာကိုညှိညွန်းနေလဲဆိုတော့ကျွန်တော်တို့ orthodox marxism လို့ခေါ်တဲ့ဒီ Rosa Luxemburg တို့ရဲ့ mass strike လိုမျိုးပြီးရင်ဒီ Lenin တို့ခေတ်ကတုံးခဲ့တဲ့တပိတ်ဆုံးတပုံထားပုံစံမျိုးအဲ့လမ်းစဉ်ကိုပဲသူကကျင့်သုံးဖို့သူရေးထားတာရှိတယ်ဒီမော်စီတုံးယူဆဖြစ်တဲ့ဒီ Gorilla Tactics ပေါ့နော်ဒီအာမြို့ခြေလက်အခြေခံမြို့ကိုဝိုင်းဆိုတဲ့သဘောတရားကိုသူလုံးဝမသုံးထားဘူးအဲ့ဒီတော့ခုနဘာကပါကဒီဥက္ကဋ္ဌလုတ်ခဲ့တဲ့အုပ်စုတွေပေါ့နော်ဘာသိန်းတင်တို့ပြီးလို့ရှိရင်တခုဒီပြောရေးဆိုခွင့်ရှိသူဖြစ်တဲ့ဖိုးတန်ချောင်းတို့ပြောနေတဲ့ဂိုရှယ်စစ်တမ်းဟာမျိုးအဲခြေလက်အခြေခံမျိုးကိုဝိုင်းလမ်းစဉ်ကိုဖော်ပြတဲ့လက်နက်ကင်ဒေါ်လာရင်းလမ်းစဉ်ဖြစ်တယ်ဆိုတဲ့စကားလုံးဟာဘယ်လောက်ထိမှားနေပြီလဲဆိုတာကိုသိဖို့လိုပြီသူတို့ရဲ့ဟို reason တခုမှားပြီပေါ့အဲ့ဒီ reason မှားတဲ့အခါကျတော့ဘာကိုပြန်ပြဘာကိုပြန်ကင်ရပြီလဲဆိုတော့သူတို့ကိုယ်တိုင်ချမှတ်သူတို့ကိုယ်တိုင်ကျွန်တော်တို့ကိုတင်ပြထားတဲ့တမိုင်းကိုကျွန်တော်တို့ပြန်ကိုးကားရင်ကိုရှယ်ကသာတဲ့ဒီလက်နက်ကင်လမ်းစဉ်ကိုယူလာရိုးမှန်လို့ရှိရင်တဲ့ပေါ်လစ်ဘူရိုမီတင်ဒီမှာတပိတ်ဆောင်တပုံထကိုထောက်ခံပြီးတော့ခြေလက်ခြေခံမျိုးကိုဘာလို့ဆန့်ကျင်မလဲတဲ့
တော့အခုကျွန်တော်တို့ကဂိုရှက်စတန်းကိုသွားဖက်ကြည့်တယ်သွားဖက်ကြည့်တဲ့အခါမှာသူကကျေလိုက်အချိန်ကမျိုးကိုဝိုင်းကိုတခေါက်မှမပြောဘဲနဲ့တပိတ်ဆုံးတပုံထကိုပဲပြောထားတာအဲ့တော့ဒီနေရာမှာဘာကပါကတင်သွင်းနေတဲ့တမိုင်းမှတ်တမ်းနဲ့ဂိုရှက်စတန်းပါ analysis တို့ကသွားတူနေတယ်ဘာနေရာမှာသွားတူလဲဆိုတော့နှစ်ခုလုံးကတပိတ်ဆုံးတပုံထကိုပဲရည်ညွှန်းနေတာအဲ့ဒီအတွက်ကြောင့်ဘာကပါကပြောနေတဲ့ဒါဂိုရှက်စတန်းဟာအိန္ဒိယကွန်မြူနတီပါတီကအုပ်စုကရေးတာပါအဲ့ဒါဘာလို့ပြောဘာလို့အဲ့လိုပြောလဲဆိုတော့ကိုရှဲစစ်တန်းကဒါလက်နက်ကင်ဒေါ်လာကြီးလမ်းစဉ်ဖြစ်ပြီးတော့ကိုရှဲကူတိုင်းကတော့တပိတ်ဆုံတပုံထားကိုထောက်ခံပါတယ်ဆိုတော့ reason တစ်ခုလုံးကလိန်နေတာဖြစ်တယ်တမိုင်းအလိန်တစ်ခုသာဖြစ်တယ်ပေါ့အဲ့ဒါကိုကျွန်တော်တို့ကသိရတယ်ပြီးကျွန်တော်နောက်တစ်ခုထပ်ပြီးတော့လေးလာကြည့်အောင်နောက်ထပ်ဒီဗမာပြည်ကွန်မြူနတီပါတီရဲ့စောင်းပါတစ်ခုဖြစ်တဲ့ဒီပြည်သူအာဏာဂျာနယ်အမှတ်42ပါအမပီကွန်မြူနတီပါတီအတွက်လေဒီဦးအောင်မောင်ဤဘဝနေဝင်ချင်းနောက်ဆုံးအကျိုးပြုတာဝန်ထမ်းဆောင်ခြင်းဆိုတဲ့အမည်နဲ့ရှိတဲ့စောင်းပါတစ်ခုမှာဒီဦးအောင်မောင်ကဘယ်လိုပြောလဲဆိုတော့တောခုသွားတဲ့အခါမှာလဲတဲ့ရဲဘော်ဂူရှယ်ကကွန်မြူနီကောင်တယောက်ပီတာဆိုတာသူတဘောမတူပေမဲ့လဲစုံဖြတ်ချက်ကိုလိုက်နာပြီးတော့ပါတီနဲ့လိုက်သွားတယ်တဲ့တော်ရင်ရောက်တဲ့အခါမှာလဲသမားလက်နက်ကင်ဒေါ်လာကြီးလှုပ်တာကိုတဘောမတူတဲ့အတွက်ကြောင့်တာဝန်ကအချခံရတယ်တဲ့ပေါ်လစ်ဘူရိုအဖွဲ့ဝင်မှတိုက်နယ်စီယုံရေးတာဝန်သာထမ်းဆောင်ခဲ့ရတယ်တဲ့ဒါကိုကြည်ချင်းဖြင့်တဲ့အိန္ဒိယကွန်မြူနတီပါတီကလက်လက်ကင်ဒေါ်လာရင်းလှုပ်ဖို့ညွှန်ကြားတာကိုရဲဘော်ကိုရှေကသာလက်ခံယူလာပြီးပေါ်လစ်ဘူရိုကဆုံးဖြတ်ပြီးတောခိုခဲ့တယ်ဆိုတော့ဦးသိန်းဖိန်မြင့်နဲ့တကွအုပ်စိုးသူအဆက်ဆက်တို့ကစွတ်စွဲတိုက်ခိုက်ခဲ့တဲ့အချက်ဟာတဲ့လုံးဝမမှန်ကန်ပါဘူးတဲ့โอเคအဲ့တမန်ကိုလေကျွန်တော်တို့တစ်ချက်ပြန်စစ်ဆေးရမယ်တော့ဗာပြောထားလဲဆိုအသိဖင်မြင်းနိုနေတကွာအုပ်စိုးသူအဆက်ဆက်ကဘလို့ပြောလဲဆိုတော့အိန္ဒိယကွန်မြူနတီပါတီကပြောတဲ့လက်နက်ကင်ဒေါ်လာကြီးလမ်းစဉ်ညွှန်ကြားတဲ့စာကိုကိုရှေရယူလာတယ်ယူလာပြီးတော့ပေါ်လစ်ဘူရိုကဆုံးဖြတ်ပြီးတောခိုတယ်လို့ဦးသိန်းဖင်မြင်းကပြောတယ်လို့သူကပြောတယ်အဲ့တော့ဦးသိန်းဖင်မြင်းရဲ့စာအုပ်ကြော်ငိမ့်ထုတ်ပတိစာအုပ်ကိုကျွန်တော်တို့ပြန်သွားကြည့်ရမယ်အဲ့ဒီစာအုပ်ကို YouTube မှာလည်းတချို့ audio book နဲ့တင်ထားတာရှိတယ်အဲ့ဒီစာအုပ်ထဲမှာသိန်းဖင်မြင်းကဗာပြောထားလဲဆိုတော့ဒီကိုရှက်စတန်းဆိုတဲ့စာအုပ်ကိုတဲ့ကြော်ငိမ့်ကဦးနုကိုပြရတယ်ပေါ့နော်ကြော်ငိမ့်နဲ့သူတို့နဲ့ကြော်ငိမ့်တို့နဲ့ဆွေးနွေးတယ်ပေါ့ဆွေးနွေးတဲ့အခါမှာတပိတ်မှောက်ဖို့တပုံထဖို့ဘာကပါကလုံနေပြီဆိုတော့စကလုံးပဲသူတုံးသွားတယ်အဲ့စာအုပ်မှာအဲ့စာအုပ်ကိုလည်းကျွန်တော်ဖတ်ပြမနေတော့ဘူးသွားရှာကြည့်ပါခင်ဗျားတို့ဒီအဲ့စာအုပ်မှာအဲ့လိုရေးထားပါတယ်အဲ့တော့ဒီနေရာမှာလဲဒါလေဒီဦးအောင်ကထက်လိန်တယ်ပေါ့လေဘာကပါထက်လိန်ပြန်တယ်တိုင်းဖိမြင်မရေးတာကိုတိုင်းဖိမြင်ရေးတယ်ပြောတယ်ပြီးတော့ခုနကကျွန်တော်ထောက်ပြခဲ့တဲ့အမှားကိုပဲသူထပ်လုပ်တယ်ဗာလဲဆိုတော့လက်နက်ကင်ဒေါ်လာရေးလမ်းစဉ်ကိုကိုရှယ်စစ်တန်းကပေါ်ပြတယ်အဲ့ဒါကိုအိန္ဒိယကွန်မြူနတီပါတီကလမ်းညွန်နေဆိုတော့အလိန်ကိုပဲသူကထပ်ပြောတယ်အဲ့တော့အိန္ဒိယကွန်မြူနတီပါတီကအဲ့ဟာကိုတင်ပြလားမတင်ပြလားတပိုင်းထားတေချာကတော့ဘလို့ပဲတင်ပြတင်ပြကိုရှယ်ရေးသည့်ဖြစ်စီအိန္ဒိယကွန်မြူနတီပါတီကရေးသည့်ဖြစ်စီဒီကိုရှယ်စစ်တန်းဟာလက်နက်ကင်ဒေါ်လာရေးကိုပြောနေတယ်စစ်တန်းတော့လုံးဝမဟုတ်ဘူးအဲ့တော့တိချတယ်ပြီးတော့ကိုရှဲကိုတိုင်ကလည်းဘာကပါကပြောနေတယ်တမိုင်းအရာကိုလက်နက်ကင်ဒေါ်လာရင်းကိုစန့်ကျင်ပြီးတော့သပိတ်ဆုံသဘုံထကိုသာထောက်ခံတယ်အဲ့တော့ကိုရှဲစစ်တန်းကလည်းသပိတ်ဆုံသဘုံထကိုထောက်ခံတယ်ကိုရှဲကိုတိုင်ကလည်းသပိတ်ဆုံသဘုံထကိုထောက်ခံတယ်လက်နက်ကင်ဒေါ်လာရင်းကိုစန့်ကျင်တယ်အဲ့တမိုင်းနေရာသွားတူပြန်မယ်အဲ့တော့ဒီအခုလက်ရှိအထိကျွန်တော်တို့လေ့လာထားသမျှမှာဖော်ပြနေတာကတော့ဘာကပါဟာကိုရှဲစစ်တန်းနဲ့ပတ်သက်လို့တမိုင်းကိုအကြိမ်ကြိမ်ခါခါလိန်နေတယ်တမိုင်းအတုတွေကိုအချိန်ချင်းကဖန်တီးနေတယ်။ navigative ဖတ်တုတွေကိုဖန်တီးနေတယ်။ဒါကိုကျွန်တော်တို့သိရတယ်။အဲ့တော့အဆုံးသတ်အနေနဲ့ပြောရမယ်ဆိုရင်တော့ community party အနေနဲ့ဗမာပြည် community party ဘာကပအနေနဲ့ကိုရှယ်စစ်တမ်းမရှိချောင်းကိုဘာဖြစ်လို့ချားကန်ကန်ပြီးတော့ဖင်ပိတ်ငင်းကျင်တာလဲ။ဒီမိကုန်းကိုကျွန်တော်တို့အရေးကြီးဖြေရတော့မှာ။တို့ရဲ့အဓိကရည်ရွယ်ချက်ကတော့ဘာလဲဆိုတော့သူတို့ကိုယ်တိုင်လည်းဒီအခုနကျွန်တော်ကိုကားခဲ့တဲ့စောင်းပါးတွေမှာတိတိကျကျရေးထားတာရှိတယ်။သွားဖတ်ကြည့်လို့ရတယ်။ဘာလဲဆိုတော့ဗမာပြည်ရဲ့ကိုလိုနီခေတ်လွန်ဗမာပြည်ရဲ့ပြည်တွင်းစစ်အစဟာသူတို့ကြောင့်ပါဆိုတဲ့တာဝန်ကိုတမိုင်းတာဝန်ကိုသူတို့မယူခြင်းဘူး။အဲ့ဒီအတွက်ကြောင့်အဲ့ဒီတမိုင်းတာဝန်ကနေလွတ်မြောက်အောင်သူတို့ကအလိန်နေအညာတွေတုံးပြီးတော့အချိန်ချင်းအခါခါကိုရှယ်စတန်းမရှိကြောင်းကိုကြားကန်ကန်ပြီးလိန်တယ်အဲ့လိုလိန်တဲ့အခါမှာလဲကိုရှယ်စစ်တမ်းမရှိဘူးလို့လည်းပြောတယ်မရှိတဲ့ကျန်းကို
ကိုရှယ်ရေးတယ်လို့သူတို့ကတီးရလို့ကိုရှယ်ကိုမေးတော့ကိုရှယ်ကရှိပါတယ်လို့ပြောတယ်လို့လည်းသူတို့ကပြောပြန်တယ်ပြောပြီးတော့အဲ့ရှိတဲ့အခါမှာလည်းသူကကိုရှယ်ရေးတာမဟုတ်ပါဘူးအိန္ဒိယကွန်မြူနတီပါတီကရေးတာပါလို့ထက်လိမ့်တယ်လိမ့်တဲ့အပြင်အိန္ဒိယကွန်မြူနတီပါတီကလက်နက်ကင်ဒေါ်လာရေးလှုပ်ဖို့အတွက်ကိုရှယ်စစ်တမ်းကိုရေးပါတယ်လို့လည်းထက်လိမ့်တယ်ကျွန်တော်ကပြန်ကြည့်ရင်ကိုရှယ်စစ်တမ်းဟာလက်နက်ကင်ဒေါ်လာရေးလမ်းစဉ်မဟုတ်ဘူးတပိတ်ဆုံးတပုံထလမ်းစဉ်သာဖြစ်တယ်ဘာကဘာတကြိမ်လိမ့်တယ်ကိုရှယ်စစ်တမ်းဟာလက်နက်ကန်ဒေါ်လာရင်မဟုတ်ဒေါ်လာရင်ကိုဖော်ပြတဲ့ကြမ်းမဟုတ်တဲ့အတွက်ကြောင့်ကိုရှယ်နဲ့ကိုရှယ်စစ်တမ်းရဲ့အယူဆဟာထပ်တူညီနေတာကိုကြည်ချင်းအဖြစ်လဲကိုရှယ်ကအိန္ဒိယကွန်မြူနတီပါတီကခေါင်းဆောင်တူဦးကသူ့နာမည်သုံးပြီးရေးပါတယ်လို့ပြောတဲ့သမိုင်းဟာလည်းဘလောက်ထိမှန်လဲဆိုတာကိုကျွန်တော်တို့တွေတော်တော်လေးစဉ်းစားချင့်ချိန်ပြီးမှယုံဖို့လိုလိမ့်မယ်ဒါလည်းသမိုင်းအလိမ်တစ်ခုဖြစ်နေနိုင်တယ်သုံးချက်မြောက်နောက်တစ်ခုကကျတော့တိုင်းဖြစ်မြင့်မရေးတာကိုတိုင်းဖြစ်မြင့်ရေးတယ်လို့လိမ့်နေ။ဘာကပလိမ့်တာနှစ်ချိန်နဲ့သုံးချိန်ကြာရှိသွားပြီ။ကိုရှယ်စတန်နဲ့ပတ်သက်လို့နာဗေတစ်အတူတွေဖန်တီးပြီးလိမ့်နေတယ်ပေါ့။ဒီညမှာကျွန်တော်တို့တခုရေးကြည့်တာသိရတာကဒါဟာလိမ့်တာလားသဘောယိုးမှားတာလားကိုလည်းကျွန်တော်တို့သိဖို့လိုလိမ့်မယ်။ကျွန်တော်အထင်တော့ကျွန်တော်တူတဲ့အမြင်အားဖြင့်ဗမာပြည်ကွန်မြူနတီပါတီလိုပါတီတခုမှာဥက္ကဋ္ဌတက်လို့နေတဲ့လူတစ်ယောက်spoke person ပြောရေးဆိုခွင့်ရှိသူတက်လုံနေတဲ့လူတယောက်ဒီဘာသိန်းတင်တို့ဖိုးတန်ချောင်းတို့လိုလူတွေကလက်လက်ကင်ဒေါ်လာရေးသွားတယ်ဒီမော်စီတုံးရဲ့ခြေလက်အခြေခံမြို့ကိုဝိုင်းလန်းစင်နဲ့တပိတ်ဆုံတပုံထလန်းစင်ကိုတောင်မခွဲနိုင်လောက်အောင်အသိပညာနိုင်နေသလားဆိုတဲ့ဟာလည်းကျွန်တော်မေးခွန်းထုတ်ချင်တယ်သဘောယိုးမှားတာဆိုရင်သူတို့ရဲ့ဗဟုတုတမတ်စွာရာပေါ်နားလည်မှုဟာအောက်ခြေအဆင့်အောင်မရှိတဲ့တငယ်နှစ်စားအဆင့်ပဲရှိလိမ့်မယ်အဲ့လိုမဟုတ်ဘူးဆိုရင်တမင်လိန်တာဖြစ်ပြီအဲ့တော့သူတို့ဟာတမင်လိန်နေတာလားစာမတက်ပေမတက်ဘူဒုဒ္ဒနေပါတယ်စောက်ဘိန်းနေလားဆိုတော့နှစ်ခုတည်းကတစ်ခုပဲလူလိန်ဖို့ရင်စောက်ဘိန်းပေါ့နော်ပြောရမယ်ဆိုတကယ်တော့ဒီဟာကဘာကိုဖော်ပြလဲဆိုတော့ဒီပါတီရဲ့ဒီခေါင်းဆောင်ဘိုင်းကြီးဟာအထူးသဖြင့်တခင်တန်းထွန်းကဆလို့နှောင်းပိုင်းခေါင်းဆောင်ပိုင်းတော်တော်များများတခင်စင်တခင်ချစ်ဒီလိုလူတော်တော်များများရဲ့နိုင်ငံရေးကိုကျင်းနိုင်ငံရေးကိုကျင့်တရားနဲ့နိုင်ငံရေးအသိပညာကိုကျွန်တော်တို့တော်တော်လေးမေးခွန်းထုတ်ဖို့လိုလိမ့်မယ်လို့ကျွန်တော်ယူဆတယ်ဒီလိုမျိုးတမိုင်းလိန်တာဟာဒါနှောင်းလူတွေသူတို့ကိုစားပြုပါတယ်လို့ပြောနေတဲ့တောင်သူလန်သမားလူရန်စားအလုသမားလူရန်စားကဆလို့ကြောင်သားလူရန်စားကိုပါစော်ကားတာဖြစ်တယ်ဒီလူတွေဟာသူတို့လောက်မတ်စွာရာကိုနားမလည်ပါဘူးဒီအင်္ဂလိပ်စာကိုမဖတ်နိုင်ပါဘူးဆိုတဲ့အမြင်မျိုးနဲ့သူတို့ကျွန်တော်တို့ကိုမြင်လို့လိန်တာဖြစ်တယ်ပြပွလင်းလင်းပြောရင်ကျွန်တော်တို့ကိုအထင်သေးတာဖြစ်တယ်ကွန်မြူနတီပါတီတစ်ခုဖြစ်ရတဲ့လူလူကိုအထင်သေးခြင်းဟာဒါဟာဖောက်ပြန်ရေးလမ်းစဉ်တည်တံ့တာဖြစ်လိမ့်မယ်ဒါကွန်မြူနတီအယူအဆအားဖြင့်ပြောရင်တောင်ပေါ့လေအဲ့တော့ကျွန်တော်ဒီနေ့မှာဒီပေါ့ဒ်ကတ်လေးဒီဗီဒီယိုလေးကိုနားထောင်တဲ့လူတွေကိုကျွန်တော်တခုပဲတိုက်တွန်းရှင်တယ်အဲ့ဒါကတော့ကျွန်တော်အခုကိုးကားသွားတဲ့ပြည်သူအနာချာနယ်အမှတ်7ကပါသိန်းတင်အချက်လက်ပေးပြီးဖိုးတန်ချောင်းရေးတဲ့စောင်းပါနဲ့အတူဘာဘီကွန်မြူနတီပါတီကထုတ်တယ်ပြည်သူ့အနာဂျာနယ်အမှတ်42ပါလေဒီဦးအောင်မောင်ရဲ့စောင်းပါဒီနှစ်ခုလုံးကိုလည်းတွားရောက်ဖတ်ရှုဖို့ကျွန်တော်တိုက်တွန်းလိုတယ်တိမ့်ဖင်မြင့်ရဲ့ကြော်ငိမ့်ထုတ်ပတ်တိစာအုပ်ကိုလည်းတွားဖတ်ဖို့ကျွန်တော်တိုက်တွန်းလိုတယ်ပြီးလို့ရှိရင်အရေးကြီးဆုံးကတော့ Goshen စစ်တမ်းမူရင်းဂျာမနီမှာရှိတဲ့သုတေသနအဖွဲ့တစ်ခုကထုတ်ထားတဲ့မူရင်းကိုကျွန်တော်လည်းပြန်တင်ပေးထားတယ်သူတို့ website မှာလည်းတင်ထားပေးတယ်အဲ့ဒါကိုလည်းတွားဖတ်ကြည့်ဖို့ကျွန်တော်တိုက်တွန်းလိုတယ်အကုန်လုံးကိုရှင်ပြီးတော့အချက်လက်အားဖြင့်ကြည့်ကြည့်ပါကျွန်တော်ခုနပြောသလိုပဲဘာကဘာအချိန်ချင်းလိန်နေအချိန်ချင်းညာတယ်တချို့ကိစ္စတွေမှာသူတို့ကိုယ်တိုင်လိန်တာလားသူတို့ကိုယ်တိုင်ရဲ့ဘဟုတုတ္တအတိညာဉ်နိုင်ပါမှုကြောင့်ရိုးသားစွာမှားတာလားဆိုတာကိုတော့ကျွန်တော်တို့သေချာမပြောနိုင်ဘူးတက်အံ့မပြောနိုင်ဘူးဒါပေမဲ့သေချာတာတော့လူလိန်မဟုတ်ရင်လူဖြင်းမှာပဲအဲ့တော့တီချတယ်ကျွန်တော်ဒီ podcast လေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်ဒီနေ့
အကြောင်းလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ရေးကြီးတဲ့အချက်တစ်ခုကိုကျွန်တော်တို့မေ့နေတာရှိတယ်အဲ့ဒါကဘာလဲဆိုတော့မြန်မာပြည်မှာပြည်တွင်းစစ်ဘဒူးကြောင့်ဆဖြစ်တယ်ဆိုတာအထက်မြန်မာပြည်မှာအာဏာသိမ်းယဉ်ကျေးမှုကိုဘဒူးကဆတယ်ဆိုတဲ့အဖြေကိုလည်းဒီဆောင်ဒီကိုရှယ်စစ်တန်းကိုလေ့လာရင်းနဲ့ကျွန်တော်တို့သိရနိုင်တယ်ရှူဒေါင်းတစ်ခုနဲ့ကျွန်တော်တို့ပြင်မြင်ကြည့်ပါအဲ့ကာလမှာဖာစာဘလာဟာဘလိုပဲကွဲပြားနေသည်ဖြစ်စေဘလိုပဲပါမညာတာနဲ့ပြဿနာတက်နေသည်ဖြစ်စေနိုင်ငံရေးအရှုပ်အရှင်တွေဘလောက်ပဲဖြစ်နေသည်ဖြစ်စေအ ਨੇ ဆုံးတော့လူထုရွေးချယ်မှုနဲ့အတူရရှိထားတဲ့အစိုးရဖြစ်တယ်ပြီးလို့ရှိရင်ဒီကြော်ငိမ့်တို့ခစ်ဟာမြန်မာနိုင်ငံရဲ့တမိုင်းမှာအမြင့်မားဆုံး prosperity ကိုခံစားခဲ့ရတဲ့ခစ်ကာလဖြစ်တယ်ဒါကအရှိတရားပဲသူတို့ကြော်ငိမ့်ကိုဘလိုပဲပထွေးမုံမုံမုံကျောင်းငိမ့်တို့ခစ်မှာအမားတွေဘလောက်ပဲရှိခဲ့ရှိခဲ့ကျောင်းငိမ့်တို့ခစ်ဟာမြန်မာတမိုင်းမှာဒီနေ့အချိန်ထိရှင်လို့ရှင်ရင်တော်တော်လေးကိုအကောင်းခဲ့တဲ့အချိန်တွေဖြစ်တယ်အဲ့ခစ်အဲ့ခါမှာစင်ကာပူကမြန်မာကိုမော်ကြည့်ရတဲ့အချိန်တွေဖြစ်တယ်ဒါကအရှိတရားပဲအဲ့လိုအချိန်တွေကနေဖာစာဖလာကိုနိုင်ငံရေးအောက်လုံးတွေထိုးရင်ထိုးရင်နဲ့အာဏာသက်သိမ်းမှုအထိစူးစမ်းတဲ့ဘာကပသူ့ရဲ့စနက်ဟာဘလောက်ထိတာသွားလဲဆိုရင်ဒါနောက်ပိုင်းမှာမြန်မာနိုင်ငံမှာလက်နက်ရှိရင်အာဏာယူလို့ရတယ်ဆိုတော့ယဉ်ကျေးမှုတစ်ခုရွေးကောက်ပွဲရှုံးလို့ရှိရင်တပုံထပြီးတော့အာဏာသိမ်းရမယ်ဆိုတော့ယဉ်ကျေးနိုင်ငံရေးယဉ်ကျေးမှုတစ်ခုကိုဖန်တီးပေးခဲ့တဲ့အစတစ်ခုလည်းဖြစ်တယ်လို့ကျွန်တော်တို့ယူဆတယ်ဒီနေရာမှာတော့ကျွန်တော်တို့ဟာကိုရှယ်စစ်တန်းဟာတပိတ်ဆုံးတပုံထကိုသာညှောနာဖြစ်တဲ့အတွက်ဒါဟာ uprising အစ်စ်မဲ့ရှိတဲ့အတွက်ကျွန်တော်ကတော့အဆိုးမမြင်ဘူးလို့ပြောချင်တယ်။ဒါပေမဲ့ AKA ကာလမှာတန်ထွန်းတို့အုပ်စုဟာလက်နက်ကင်တော်လိုင်းကိုတာသွားဖို့ကြိုးစားတယ်။ဒါကလည်းဘာကဘကိုတိုင်းကပြောတဲ့သမိုင်းရပဲကျွန်တော်တို့သိရတယ်။ကိုရှယ်ကတပိတ်ဆုံးတပုံထကိုထောက်ခံတယ်လနက်ကင်တော်လိုင်းကိုစန့်ကျင်တယ်။ကျန်တဲ့ပေါ်လွတ်ပြူတို့အုပ်စုတွေနဲ့ဥက္ကဋ္ဌဆလို့ဒီလူတွေကလနက်ကင်တော်လိုင်းကိုထောက်ခံခဲ့တယ်လို့ပြောတယ်။ဒီတမိုင်းအရာကဒါသူတို့ကလနက်ကင်တော်လိုင်းလနက်ကင်အာနာသိန်းကြီးကိုစတင်အသက်သွင်းခဲ့တဲ့ပရိုတိုမအားလာတယ်လို့ပြောရမှာပေါ့လေ။ဒါတော့ပါပဲ။